Hello အားလုံးပဲမင်္ဂလာပါကျွန်တော်မရဲ့ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်တက်ဆက်ပေးသွားမယ်ဗီဒီယိုအကြောင်းအရာကတော့လေပါလေဒီအောင်မီဆိုတော့ဗောနော်ရုတ်တရက်ဆိုတော့ဘာအောင်လာလဲဆောင်းမွေးအောင်လာလားတောင်းမွေးဘာတော့အကြံစီလားစီးပွားရေးလားလုပ်ငန်းလားကိုင်ငန်းလားကျွန်တော်ဒီလိုတွေးမိသွားတယ်ဒီလိုတွေးမိရနေကျွန်တော်ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်တဲ့အခါမှာတော့ဗောနော်ကျွန်တော်အနေနဲ့မိုးရမလို့ရီရမလို့နဲ့ကျွန်တော်ဒီ Facebook မှာဗီဒီယိုလေးတစ်ပုဒ်ကိုကျွန်တော်မြင်လိုက်ရတယ်ပေါ့ဒီဗီဒီယိုလေးကိုကျွန်တော်ကနေပြီးတော့ဘာအောင်လာလဲဆိုတော့သိစေချင်တဲ့အတွက်ကျွန်တော်ရဲ့ပြည်သက်တွေကိုကျွန်တော်ကနေပြီးတော့ဒီ version လုပ်ပြီးတော့တင်ဆက်ပေးသွားချင်ပါတယ်ဗျဟုတ်ကဲ့ဒါဆိုရင်ဒီဗီဒီယိုကိုကျွန်တော်တို့အတူတူစုံထိလိုက်ပြီးတော့ကြည့်လိုက်ကြရအောင်ဗျအောင်မီနတ်မွေကြီးတွေနော်အားရပါရနဲ့ကိုပြောနေရပါခင်ဗျားတို့ဒီလောက်ဆိုရင်တော့သိမြင်ကျွန်တော်ဆိုလိုချင်တဲ့ဗီဒီယိုကဘာလဲဆိုတော့သိပြီလို့ထင်ပါတယ်ဗျဟုတ်ကဲ့ဗီဒီယိုဖိုင်လေးကတော့ဒီလောက်လေးပါ35စက္ကန့်ဗီဒီယိုလေးပေါ့နော် re ဗီဒီယိုအတူလေးပါဒီဗီဒီယိုဖိုင်ကိုကြည့်ပြီးတော့ကျွန်တော်ကဘာကိုတွေးမိသွားလဲဆိုတော့ပေါ့နော်ဒါကရိုးရိုးမွေပါစပတ်အောင်ဒါမှမဟုတ်ရင်စပတ်ကြီးမွေဖြစ်မယ်လို့ကျွန်တော်ကတော့ထင်နေဗျဒီစပတ်အောင်မဟုတ်ရင်ပေါ့နော်စပတ်ကြီးမွေဒီတစ်ခုဒီတစ်ကောင်ဒီလိုမျိုးဖြစ်မယ်ဗျဒီနေရာမှာပေါ့နော်တော့သူဗျာဒီခြုံထဲမှာနေတာလူနေအိမ်နဲ့နီးတယ်ဆိုလဲပေါ့နော်ဒီလိုမျိုးဖမ်းပြီးတဲ့ခါကျရင်ဒီဘေးမဲ့ပေါ့ဘေးမဲ့ရပေါ့နော်တောတို့သူတို့ကျင်းနေချက်စားရပေါ့အရက်ဒေတာကိုပြန်ပြီးတော့လွတ်ပြီးရင်ပိုကောင်းပါတယ်နောက်ပြီးဒီဟာကြီးကိုဖမ်းသွားပြီးတော့ဒါခုဖျားပို့မှလားဖုံးရောင်းပို့မှလားမသိဘူးနတ်မွေဆိုပြီးတော့သူတို့ကြံစီနေရပြန်ပြီပေါ့ကျွန်တော်ပြောချင်တာကအခုကပေါ့နော်2026ကျွန်တော်တို့ဒီ ID kit ပေါ့နော် ID kit ကိုမှဒီ AI နေ robot တွေနဲ့အလုပ်တီခိုင်းဒီပညာနယ်ပယ်တွေမှာပေါ့နော် AI နေ robot တွေကအကြီးအကျယ်နေရာယူပြီးတော့ဒီလူသားတွေနဲ့အပြိုင်ပေါ့နော်ဒီအစွမ်းထက်နေကြတဲ့အချိန်အစွမ်းတွေပြနေကြတဲ့အချိန်မှာပေါ့နော်ကဘာကြီးပုံမှာပေါ့ကျွန်တော်တို့နိုင်ငံကတော့ပေါ့နော်ဒီလိုမျိုးကြီးလက်ဒေတာတွေမှာဒီနယ်ဘက်တွေမှာပေါ့နော်ဒီရှေးဟောင်းအယူအဆဖြစ်တဲ့ဒီမွေဆိုရင်နတ်မွေလို့ထင်တယ်ဒီပေါ့နန္ဒကားတွေကနေပြီးတော့ဒီမွေအောင်ဖန်ဆင်းပြီးတော့လူပြည်လူရလာတယ်ဒါမှမဟုတ်ဘိုးတော်ဘွားတော်တွေရဲ့ပေါ့နော်အဆောက်ရှောက်ခံမွေတွေတရိတ်ဆန်တွေလို့ထင်မြင်ယူဆပြီးတော့ပေါ့နော်အခုလိုမျိုးဒီကိုယ်ွယ်နေကြတာတွေကပေါ့နော်ဒီခဏပေါ့နော်နေရာစုံမြန်မာနိုင်ငံနေရာအနှံ့အပြားတဏ္ဍန်တရားမှာပေါ့နော်ကျွန်တော်တို့ခဏတွေ့နေရတယ်ဗျဒီကိုယ်ွယ်ယုံကြည်မှုနဲ့ပတ်သက်ပြီးတော့မင်းကဘာကောင်မလို့ဒီလိုမျိုးတွေဝေဖန်နေရလဲဘာကြောင့်မင်းကအားချောင်းနေရလဲဆိုရဲပေါ့နော်စကားနဲ့တော့ကျွန်တော်ပြန်ပြီးတော့မထိုးနှက်ကြပါနဲ့ကျွန်တော်ဖြစ်စေချင်တာပေါ့နော်ကျွန်တော်တို့နိုင်ငံမှာရှေးထုံးလဲမပယ်နဲ့ဈေးတုံးလဲမကြွယ်နဲ့ဆိုတဲ့စကားပုံအတိုင်းပဲကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒီပေါ့ဗျာရှေးထုံးတန်းစင်လာတွေဆိုတာပေါ့နော်ဒီဘက်မျက်မှောက်ခေတ်မှာကိုနဲ့ဒီကိုရီးယားအတွေးခေါ်အယူဆနဲ့ကိုက်ညီတယ်မကိုက်ညီဘူးဒီအတွေးခေါ်တွေကပေါ့နော်ဘယ်လိုရှိတယ်ဒီကိုက်ညီတည်ရလားဒီဘက်ခေတ်အတွေးခေါ်နေဒါမျိုးတွေကိုပေါ့နော်ကျွန်တော်ပြန်လည်ပြီးတော့စမ်းစစ်ဝေဖန်ရမယ်ကျွန်တော်တို့အချိန်ကိုကြောက်ရောက်လို့လာပြီလို့ကျွန်တော်ကတော့ထင်တယ်ဗျဒီလိုထင်တဲ့အတွက်လည်းပေါ့နော်ကျွန်တော်ဒီဗီဒီယိုဖိုင်ကို reaction လုပ်ပြီးတော့ကျွန်တော်တင်ဆက်ပေးတာဖြစ်ပါတယ်ဗျကျွန်တော်တို့မြန်မာနိုင်ငံမီယိုဖာလာပေါ့နော်ဒီယုံကြည်ကိုးပယ်မှုမှာမွေကြီးရင်ငကားဖြစ်တယ်ဒီလိုထင်ကြတယ်မွေကြီးရင်ငကားဖြစ်တယ်ဒီရက်ထဲရွာထဲမှာကြီးမားမားအကောင်ဘလောင်မျိုးတွေ့ပြီဆိုရင်ဒါနတ်မွေဒီနတ်တကြားတွေဘိုးတော်ဘွားတော်ဒီနေမြေကန်နတ်တွေရဲ့ပေါ့နော်ရိုးရနတ်တွေရဲ့ဒီအဆောင်အရှောက်တွေလို့ထင်ကြတဲ့ဒီအတွေးခေါ်ယူဆာပေါ့နော်ကျွန်တော်နိုင်ငံမှာရှေးထုံးတဲ့ရှေးပေါ့နော်အစင်စက္ကန့်နေစပြီးတော့ကျွန်တော်နိုင်ငံမှာရှိနေတယ်ဗျဒါကြောင့်မလို့လဲပေါ့နော်ဒီစင်လာတွေဒီအတွေးခေါ်တွေကိုဒီ2026ခုနှစ်ကိုဒီဘက်ခုကိုရောက်လာတဲ့ခါမှာပေါ့နော်ဒီရှေးဟောင်းခေတ်ကပေါ့နော်အတွေးခေါ်တချို့ဒီလိုအယူဆတချို့တွေကိုပေါ့နော်ကျွန်တော်တို့ဒီဘက်ခေတ်လူငယ်တွေကလေးတွေအနေနဲ့ပေါ့နော်ချင်းချိန်ပြီးတော့ယုံကြည်ကိုးကွယ်နိုင်ကြဖို့အတွက်ကျွန်တော်ကနေပြီးဒီဗီဒီယိုလေးကို reaction လုပ်ပြီးတော့တင်ဆက်ပေးလိုက်တာဖြစ်ပါတယ်ဗျအခုကျွန်တော်တင်ဆက်ပေးသွားတဲ့ဒီဗီဒီယိုနဲ့ပတ်သက်ပြီးလူကြီးမင်းတို့အနေနဲ့ဒီဝေဖန်ထောက်ပြချင်တာများရှိခဲ့မယ်ဆိုရင်လည်း comment မှာရေးပေးခဲ့ပါအောင်ဗျဘာဖြစ်လို့ကျွန်တော်တို့မြန်မာနိုင်ငံမှာတော့ net တွေလည်းများပါတယ်နောက်ပြီးတော့ဘိုးတော်တွေဘားတော်တွေလည်းများပါတယ်နောက်ပြီးတော့ခုလိုမျိုးပေါ့နော်နတ်နကားတွေနောက်ပြီးတော့နတ်ကြားတွေဘာတွေညာတွေပေါ့ဗျာဒါလိုတွေတော်တော်ကြီးကိုများပါတယ်ကျွန်တော်တို့နိုင်ငံမှာပဲထူပြီးတော့များတယ်ပို့ပြီးတော့များတယ်လို့ကျွန်တော်ကတော့ထင်ပါတယ်ဒီလိုလဲကျွန်တော်တွေးမိတဲ့အတွက်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်က reaction လုပ်ပြီးတော့တင်ဆက်ပေးလိုက်တာဖြစ်ပါတယ်ဗျဟုတ်ကဲ့ကျွန်တော်ဗီဒီယိုနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ဆက်ပေးတာကိုသဘောကျနှိမ့်ချိုက်တယ်ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုကို like and subscribe နဲ့ကျွန်တော်ရဲ့ channel ကို like and subscribe နဲ့ပေါ့နော်ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်း like လုပ်ပြီးကြဖို့မမေ့ပါနဲ့ဟုတ်ဗျ
ကျွန်တော်တော့မော်ပြီးပါဗျနောက်ဗီဒီယိုကျွန်မပြန်လဲဆုံတွေ့ကြပါမယ်ကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေညံအလင်းပွင့်ပြီးတော့တရားသတိတရားအတိနဲ့အမြဲနှလုံးသွင်းနိုင်ကြတဲ့လူတွေဖြစ်နိုင်ကြပါစေဗျ